ကာဇက်စတန်နိုင်ငံမှာရဲတွေကဆန္ဒပြကြတဲ့ဒါဇင်နဲ့ချီတဲ့လူတွေကိုမလ၁ရက်နေ့ကဖမ်းဆီးခဲ့ပါတယ်။အကျဉ်းထောင်ထဲမှာအစိုးရဆန့်ကျင်တက်ကြွလှုပ်ရှားသူတယောက်သေဆုံးပြီးအတိုက်ခံတွေကိုထောက်ခံသူတွေကလမ်းပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။တက်ကြွလှုပ်ရှားသူဒါလက်အဂါဒီဟာတရားသူကြီးကိုစော်ကားမှုနဲ့တရားရုံးကိုမထီမဲ့မြင်ပြုလုပ်မှုဆွဲချက်တွေနဲ့ရဲတွေကခေါ်သွားပြီးနောက်နေ့ဖေဖော်ဝါရီလ25ရက်နေ့မှာထောင်ချုပ်ခန်းတွင်သေဆုံးခဲ့ရပါတယ်။သူဟာရုတ်တရက်နှလုံးဖောက်ပြီးသေဆုံးတာလို့သမ္မတအပါအဝင်အာဏာပိုင်တွေကလည်းပြောကြပါတယ်။ရင်းနှင်းကြွယ်ဝတဲ့အရှာအလဲပိုင်းကာဇက်စတန်နိုင်ငံမှာဒီအမှုဟာအတိုက်ခံတွေရဲ့လှုပ်ရှားမှုကိုမီထိုးလှုံ့ဆော်သလိုဖြစ်ခဲ့တာပါအသေးစားဆန္ဒပြပွဲတွေအတော်များပေါ်ပေါက်ခဲ့ပြီးတနင်္ဂနွေနေ့မှာတော့ပိုကြီးတဲ့လူထုဆန္ဒပြပွဲအဖြစ်ခြိတက်ဖို့စော်ဩခဲ့ကြပါတယ်မြို့တော်နော့ဆူတန်နဲ့အကြီးဆုံးမြို့အမတီတို့မှာရဲတွေကဒါဇင်နဲ့ချီတဲ့တက်ကြွလှုပ်ရှားသူတွေကိုချီတက်ပွဲအသွာလမ်းမှာနဲ့ဖမ်းဆီးခဲ့ကြပါတယ်အမတီမြို့မှာတော့ရဲတွေကအတိကေယုံနှိမ်နှင်းရေးဝတ်ဆောင်ပြစ်ဝတ်ဆင်ပြီးတော့အဓိကယင်ပြင်ကိုပိတ်ဆို့ထားပါတယ်။အဲ့ဒီနေရာမှာလူအယောက်40လောက်အဖမ်းခံရတယ်လို့လည်းရိုက်တာသတင်းဌာနကသတင်းတောက်တွေကမြင်ခဲ့ကြပါတယ်။ကာဇက်စတန်နိုထားတော့အဖိုးကြီးထပ်သွားစတဲ့ကြွေးကြော်တန်တွေကိုလည်းလူတချို့ကအော်ဟစ်ခဲ့ကြပါတယ်။နာဆူတန်မြို့တော်မှာတော့ဆန္ဒပြသူတွေကတာလက်ဟာစနစ်ရဲ့တားကောင်စစ်အာဏာရှင်အလိုမရှိလို့ရေးထားတဲ့ဆိုင်းဘုတ်တွေပိုစတာတွေကိုကင်ဆယ်ခဲ့ကြပါတယ်။အဲ့ဒီမြို့မှာတော့လူအယောက်30လောက်ကိုရဲတွေကဖမ်းဆီးခဲ့တာပါ။ဆိုဗီယက်ပြည်အောင်စုလက်အောက်ခံဟောင်းကာဇက်စတန်နိုင်ငံမှာလက်မော်ဆန္ဒပြပွဲတွေကတရားမဝင်ပါဘူးရှင်။